ကျမတို့ဖျားခင်ကကြီးစုတော်ကိုဒီနေ့မှာကျမအထူးပဲချီးမွမ်းကြပါတယ်စက်တနှစ်လုံးလုံးဖျားခင်ပို့ဆောင်ပေးခဲ့တယ်ကျမတို့စက်တနှစ်ဆိုတဲ့ကာလကတကယ်တမ်းတော့အရင်ကြာတဲ့ကာလဖြစ်ပါတယ်စေစုနှစ်တစ်ခုကိုကြော်လာခဲ့တယ်ဒါပေမဲ့ကျမရဲ့စိတ်ထဲမှာတော့မနေ့တနေ့ရလို့ပဲအသင်းတော်စားခဲ့တာအဲ့လိုပဲခံစားရတယ်ဖျားခင်ကဒီစက်တနှစ်တာကာလအတွင်းမှာကြီးမားတဲ့အမှုတွေကိုပြုခဲ့
ကျွန်တော်တို့ကအဲ့ဒီအချိန်မှာအဲ့ဒီအချိန်မှာကျွန်တော်တို့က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 အဲ့ဒီအချိန်မှာ
ဖျားသခင်ရဲ့အသင်းတော်ပေါ်မှာထားတဲ့ရည်ရွယ်ချက်တနစ်တာကာလအတွင်းမှာကျမတို့ပြည့်စုံအောင်လှုပ်ဆောင်ခဲ့တဲ့အရာတွေဖျားရဲ့ရည်ရွယ်ချက်ကို ကျမတို့ခြေလှမ်းလှမ်းခဲ့တဲ့အရာတွေအတွက်ကျေးဇူးတော်ချီးမွမ်းနေခြင်းဖြစ်တယ်။အဲကျမတို့ဒီတနေ့အတွင်းမှာလှုပ်ဆောင်ခဲ့တဲ့အရာတွေအားလုံးကတကယ်ဖျားရဲ့အလိုတော်နဲ့အကြံစီတော်ပုံမပြည့်စုံလာဖို့ရန်အတွက်ဖြစ်တယ်။ဟာလေလုယာ။အာမင်။အဲတော့ကျမအနေနဲ့အထူးပဲယုံကြည်တယ်။ကျမတို့လာမယ့်နှစ်တိုင်းမှာလည်းပဲဖျားရဲ့အလိုတော်နဲ့အကြံစီတော်အာတာ၍ပြည့်စုံလာဖို့ရန်အတွက်အားလုံးပဲပ
ဒီအကြောင်းအရာကိုကျမတို့ဒီနေ့မှာတူတူကကြည့်ရှုသွားရအောင်အေဖတ်အသင်းတော်ကိုဖျားသခင်ကသူ့ရဲ့ထာဝရအကျံစီတော်ကိုဖွင့်ပြခဲ့တယ်ဒီအကြောင်းအရာကိုကျမတို့ဒီနေ့မှာတူတူကကြည့်ရှုသွားရအောင်အေဖတ်ဩဝါဒစာအခန်းကြီး3အငယ်6ကနေပြီးတော့ကြည့်မယ်ဆိုရင်ကျမတို့မြင်တွေ့ရတာဖြစ်တယ်အတူတူကဖတ်ရအောင်ဆေးရွက်မကုန်နိုင်သောခရစ်တော်၏ကြွယ်ဝပြည့်စုံခြင်း၏ ဧဝံဂေလိတရားကိုတပါးအမျိုးသားတို့အားဟောပြောခြင်းဟာ၎င်းအလုံးစုံတို့ကိုယေရှုခရစ်အားဖြင့်ဖန်ဆင်းတော်မူသောဖျားသခင်၌ရှေးကာလပလုံဝတ်ထားလျက်ရှိသောထိုနဲ့နေသောအရာနှင့်ဆက်ဆိုင်သောသာသနာသည်အဘယ်သို့ဖြစ်သည်ကိုလူအပေါင်းတို့အားထင်ရှားစေခြင်းဟာ၎င်းတန်ရှင်းသူအပေါင်းတို့တွင်အငယ်ဆုံးသောသူထက်တာ၍ငယ်သောငါကိုထိုကျေးဇူးကိုပေးတော်မူပြီ အဘေကြောင့်မိဟုမူကားငါတို့သခင်ယေရှုခရစ်တော်ကိုအကြောင်းပြု၍ထာဝရအကျံတော်ရှိသည်နှင့်အညီကောင်းခင်အရက်တို့၌အထွတ်အမြတ်အာဏာဇက်တို့သည်ဖျားသခင်၏ထူးဆန်းသောပညာတော်ကိုအသင်းတော်အားဖြင့်ယခုသိရကြမည်အကြောင်းဒီအဲ့တော့ဒီနေရာမှာရှင်ပေါလုကအသင်းတော်အပေါ်မှာထားတဲ့ဖျားသခင်ရဲ့အကျံအစီတော်အကြောင်းကိုပြောတယ်ဒါဟာ ကျမတို့မွေးနေ့ကျင်းပတဲ့အခါမှာသိတဲ့အကြောင်းအရာတစ်ခုလေးဖြစ်လိမ့်မယ်လို့ကျမယုံကြည်တယ်အသင်းတော်အပေါ်မှာဖျားခင်ထားတဲ့အကျံစီကဘာလဲပေါလုကတော့ပြောတယ်အလွန်နဲ့နေတဲ့အရာရဲ့ဖွင့်ပြချက်ကိုနားမလည်နိုင်ဘူးတဲ့ဖျားသခင်ရဲ့ဂျေဇူးတော်ကြောင့်တဲ့ဘာမှမဟုတ်တဲ့သူကတဲ့ဖျားသခင်ရဲ့ဖွင့်ပြခြင်းကို ခံခဲ့ရတယ်နားလေခွင့်ရခဲ့ရတယ်ကျမတို့ဖျားခင်ကိုအထူးပဲကျေးဇူးတော်ချီးမွမ်းတယ်ရှင်ပေါလုကိုဖျားခင်ဖွင့်ပြခဲ့တယ်ဒီအေဖအိုအာစာခန်းကြီး3ကျေးဇူးတော်ချီးမွမ်းတယ်ဒီနေ့မှာကျမတို့လည်းအဲ့ဒီနတ်နေရာကိုသိခွင့်ရတော့မှာဖြစ်တယ်အသင်းတော်အပေါ်မှာဖျားခင်ထားတဲ့နတ်နေတဲ့အကျင့်စီတော့အနည်းအောင်သိခြင်းလဲအာမင်အဲ့တော့သိခြင်းလေးမယ်လို့ယုံကြည်ရဲ့အချို့လူတွေကလည်းပြောမယ်ဆ
ဒီလိုနည်းနည်းတဲ့အကြောင်းအရာဖခင်ရဲ့နိုင်ငံတော်နဲ့နည်းနည်းတဲ့အရာဆိုရင်ပရောဖက်တွေ
then old siari, a muro soundy, through a thin, long lobby, bolo, then ting out and lame. Then a boluga, diago, a muro soundy go with your arm, hope any, a thin log up your gate. Daha two way you were jessie, payaki, you were jessie, dilove, dine male, di a chow yadi. Yongji do the out chinzi and people yander low at the air pilling me, which my yongji. Adam Lujamaru Tigo, the yame. Ame, a teno ye uaja, which maru tibo lure, Lurea cookemaso yeno, Kabaye, Gomzeno, Abalaules, a teaching jarre, no, Kaba Gomzeno, a tetajari, a simpy the lag, see why a chini, the below she the teaching jarre, coronavirus, they no below, Nyala le, Nedwales, where a teaching jarre. Jamaru Tijene Yariga, Tahadiama, Jansaga Jamaru with Tizi Genarine, Kainielas, Ray Yale, Jamaru Sinsazia Pied, Piak and Jamaru with Tizi Gene Yario, Jamaru Tichin Yella, Jamaru Sinjemo and Ralu Ade, or Dinamaru Payat Kinga. Do it at the no Poma Piatari, you eject with Tizi Chene, Payat Kinga, at the no Lupiola Lucian, Luria Palumiele. Atenol lo pyo lai lu shin lu re ya oh atenol la ayan kaung ne atenol kan lu re ya ayan tbo kaung ja re sedana lai kaung ne chi lai chi tat ja re nu lai nu nyan ja re so pyo lu re ya myin le shi mamma re atenol so ra kaung mo lai lo ba re tbo kaung mo lai lo re da me atenol so ra a lo pwe ma hout dei bu phit de a chu ja le atenol lo pyo lai lu shin ba da ye a sa aung de khu lo be myin ne du re shi ba da ye gain kana de khu lo be myin ne du re shi A chujale atenola, ateno surala, ah, yemichiba boo, no, narrow chain down lotion, alumwe po be yarabe, no, dokaya lotion, duabiro, sudan cane ni at the coolum you. Mean the jarry, gaze is a can't coolum you bono, droga, alumine, chujale atenosa, lumukunye a poesi to coolum you be, mine to leve shire, miss with the obelum yele. A name yene payadi ateno mine mila. Yeshu Christo had the Athena to be a taco baby do Yuino Kera Pede, or Athena Sura, Taman Loka Mashide, organization, a poet, a silly tattoo, Tuja, Lame Melo, Messi, Matemula, Taman a poet silly the good detamboro, Yeshua Dimijigo Lagera Mobu, Bada ye a poet silly the good detamboro, Yeshua Dimijigo Lagera Mahopus, and Messi, Yamila Melo Jamatimare. Ateno upon my piatari, you a jacka bale. The Ateno a baja mulo, two chayarale. The Ateno a baja mulo, a cha a poet a seed in a matuyarale, bada yet a cuve, mahoyara, bada y looked in the atacue, mahoyarale. Kunarunga polu up your ketoabi. Polu up habiole solution. And ye, setema. Maru the king, ye should crigo. A jambu it. Tawra a general shiri ne and ye. Gaungi a yet do night. A tomia ana zadori. Payaki two sen of pinyarago. A thin or abjin. Yakutia jammy a jamdi. A day beggar bali. Gaungi ma shiri. A tomia ana zadiga. Payaya pinyago. Debo yantra. A thin doha. Paya the king. A dono came today. Bibao. Gaungi a tomia ana zadua. Payaya pinyago tibo yan dua. A thin ogo, payake, niji ma pipozide. Gongi atomia anazas of durio purale. Jumaru epa ora sarima, Jumaru sepiro pamesu in a mindriare. Eriaria, naso, maumai de gorio pure. Mananetui a pound baria. Gongi atomia anazadi pite drua. Naso ne maumai de goriha. Payad can a pinyaro go tibo yantra. A thin ogo mijima payad can tatar up shed. Payad can a thin ogo tatar a yue jaga. Loka a poet seed in a tubo mahobu. Bada y ganganat a poet seed at sa on the coo. A pip, matine tubo be mahobu. Dim ye jibo ma a linti yon damaga. Gong in the queen. Such a well at the queen male a linti po yantra. Payad can a thin ogo yue jet. She get up shed. Hallelujah. Amen. Payagan, beloved, down my jamaru. A thin or a boma, jimare, you a jessile, and you go mon maro. Payagan, an old boy, a gong now. Jamaru, loo a nene, masinza me. Loo a nene, the kamarama, majensi, boo de yari, pite. The jamule polua, no, oh, my sapiro pure. Then no, a mui bari kayales, or thin I boy, and don't ask you down bede. Polua, revelation, ya doare. Payagan, siani, bureau. The two sen you buy on to Yare Kama, to Nale Layare Yatakua, Payadkina, a thin on a young chi duri a poma, Tarare a chensiga, a yame chilone.
Darigo Luetam and Missi to Luetam and Nan and Namalane, I move. At then, no, upon my pair can tire the agency at a yammy G loan up yet. Manaka Kuchima, to Tintararo, Ye Giboma, to ham ye gee at the camp yet. The yowle, no tomorrow, if I can ye nimma, tomorrow chichi mess with me, if I can ye and get in nimma, let your heart at the noddy, attack a loki, the yadu lie, Akata gang eat the gogo, so yado me. D hudo, Yinsan no duro night. Bindo, when ye alone and ye. Erdimabania and the lay solution, Akata gang eat the gogo, so ya don't melo, not so don't hurry. Erro, tuha Akata gangi. D Mimchamaru near a petama gangi, Judia gangi, at herema. No, tuha, oh, so be chinley and eat up shitty. Dim ye giale, Luda arae chasin chin tema. Do ye let he go, yaw to a baby pity. Erro, tuga di Akata gangi, my chinley, mim pity. So yare, a result to tenaro di ludare, munuha, yes, sibi. Ertua gong in my way, and all di dutia gong in my way, nebido duga. Also need a mob dimye jigo to a control on need a pity. Erochumaru along lebe, no jumaru eteno etia hoja in her honey lucho isule, timaba. Meniare nepe ma, the zom the coop chenillo, niare nepe ma, jala di yani da pity. Ubama sovazo, meniare nepe ma. When you type way angere so ye, niji male, niare nepe ma, ludaga, and I yogario almine, see a genio almine, yogarigo almine, demi mamiare nepe ma, nasuriga, chashonji mishibu, no, truga taikai nide, so ye, niare nepe male, ludaria, nasurie, ni manjin, nisichon kaya. Hello, Nasuga, I did not know Jamar Kuna, Yori, Akata Kongima to a gin labio, Nijio to a control of me. Dining any, Midazure, Lure, Yoga Binari, Apin along, Sing Agent, Gabe, and Yumio Apin to got Nijio to a tinchong nere. Jamaro Chodo Neperima, Niare, Lure, Lungere, Muyasiwari Sway, Biro Boari, Tianide, Lu a Chore, Drain on Eregan in Malumia and I move. Pia will no one matine mu yari so Jamaru doare kama. A tema kanzayare, mau mai, the kukuga, lua moni the lobe. Mau mai, the kuk anyama lua motare to jamru, and she and Luriale one yam chimishibu, pure shrinjimishibu, suddenly durubajam dari kanzani ale sura. Mau mai, the guga, manaka, oh so need it, to jam pite. Ero di, manaka tua, I am proud pite. Saranga. Ludam mune we got to ye let him a shibi. A yakating would do oh solo yavi subi. Tuga wajwani. To me to matide a yaga. Paya the kima. Lil what tare lena she. The name I yeshu credo, Niji o yawlare. Niji o yawlap your yeshu credo hakari ma te cane. To ye a te canjin de gani piro. A thin also a trouble lare. A thin or a bajamulu a cool. Now some kalama trouble layara lazuro. Yeshu Christo, a te can be mabe, a thin also, chelalo yard, a thin also, Yeshu a tuiregan, juin of tara pite. Hallelujah. A thin or jam knowledge in a solution, Jamaru, di epa over a sabo. Sans only si pian pajiba. Jamaru di yanipa the biro, pamapobia tale solution, epa over a sa, a kanji na, no, Jamaru, ane, nasanga, nasakoma, jimes or miare, epa was a kanji na, ane, nasanga, nasakoma. A chin yaw jaro, crito di, a thin or go chitomu, the gedo, thino di le, go kimbong or chijalo, to a thin or di, tan shin lia, a big gins and lia shi di, piwe, and ye jetin jim, a ye don jim, ma sa di don ye lul at the pin, a the ye tin de lia shi do, a thin or go crito di, mimi a sata and longa, no go bet or ye night, say jojin apin. Sin jay tan shin zi mi jang. To a thino a po a lung a. Go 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 sun o mu yi. And dima ba miya le soe. Crypto ne a thino ye jare ga sasan yi ga. Kimbo ne. No. Tu ye meima ye jare ga sasan yi ne du de. Lu ne yao. A nao piu de ka ma. Bring yin pwe de lu be. Lu ne yao ga ne yao moho do be. Talong to wa re pila de lu be. Crypto ne. A thin or so re, young chidu. Ye shugo mimi a gate and by champion lekane dure ha. The long the ware pillar. A ye shune, young chichi absent, the long the ware, pillare, ludaga dali, a thin or lo corre. A thin or so raga, young chidu ludati of him a hobu. Crypt on it, the long the ware, pit do go da, a thin or lo corra, pit is a dimajmarum yendriat.
the Bobo Nico Mamaro, Yeshu Kutoga, Tuye, a thick hanging day garni, a thin over topo zira, pity. Ero, tomorrow, oh, my sapajime suile, or miare, and a tons at the ma. โทจ้ายอกจ้าดิโกมีบ่าโกซุ่ยเวโกเข็นบ้นให้มีเวทะเพียงโทดูเนี่ยวตอดิตะดาตะโกดิพะยาจ้าเลยมิดิเจ้นซาโกบะมาจมารุเมียนได้เลยสุกบ้าอู้เจ้มาเลยเมียนได้อารันเนเอวะโกพะยาแกนเปียวเลยตรอเนี่ยวบ่ฮอดบ่ตะยอกเท้ผิดดิตะดาตะโกเรผิดเลยโลเปียวเลยดิอะโกอะตึนโนโกพะยาเพียงกะเปียวเลยคามาเลยตีไดแมมุสโซทาเลยอะตึนโนฮาตะคู่เลย တယောက်တည်းမဟုတ်တော့ဘူးလူသားတယောက်လည်းမဟုတ်တော့ခရစ်တော်နဲ့တလုံးတဝရဖြစ်ခြင်းဖြစ်တယ်အဲ့တော့အသင်းတော်အကြောင်းကျွန်တော်တို့ကြည့်ကြည့်မယ်ဆိုလို့ရှိရင်ဖခင်ခင်ကခရစ်တော်နဲ့လူသားတလုံးတဝရဖြစ်ခြင်းကိုဆိုလိုတယ်ဆိုတော့ကျွန်တော်တို့မြင်တွေ့ရအဲ့တော့မိတ်ဆွေတင်အသင်းတော်ဖြစ်တယ်လို့ပြောခြင်းတင်းတယောက်လည်းမဟုတ်တင်းနဲ့အတူခရစ်တော်တလုံးတဝရဖြစ်ဖို့လိုတယ်ဟာလေလုယာအဲ
ဖျားသခင်ရဲ့လက်နက်ကတော့ယေရှုခရစ်တော်အားဖြင့်နောက်ဆုံးသောကာလမှာဆိုခရစ်တော်ပြန်လည်ပြီးထမြောက်ပြီးနောက်ပိုင်းကာလမှာဟာလေလုယာအသင်းတော်ပေါ်လာတယ်အဲ့ဒီအသင်းတော်ကမာနနဲ့တွေ့ရင်နိုင်ငံတော်ကိုဖျားသခင်ရဲ့ပညာတော်ကိုပြသဖို့ရန်အတွက်ဖြစ်လာတယ် Wow, hallelujah. မာနနဲ့တွေ့ရင်နိုင်ငံကအံ့ဩတယ်ဒီအသင်းတော်ကဘယ်လိုဖြစ်လို့ဒီလောက်ထိတောင်မှအောင်မြင်ရတာလဲဘာကြောင့်မလို့အသင်းတော်ကဒီလောက်ထိတောင်မှကြီးမားတဲ့အမှုတွေကိုပြုရတာလဲဆိုရရကျမတို့ဒီအသင်းတော်ခေတ်ကာလမှာမွေးဖွားခင်ရတဲ့အရာအတွက်ကျေးဇူးတော်ချီးမွမ်းမှုလိုတယ်ကျမတို့ဒီအသင်းတော်ထဲမှာပါဝင်ရတဲ့အရာအတွက် ကိုယ်ယူဖို့လိုတယ်အသင်းတော်နဲ့အတူတူရှိနေရခြင်းအတွက်ကျေးဇူးတော်ချီးမွမ်းမှုတကယ်ပဲလိုအပ်ပါတယ်ဘာဖြစ်လို့လဲဆိုဒါဖယားတကယ်ပညာတော်ဖြစ်တယ်ဖယားရဲ့နက်နဲတဲ့အရာဖြစ်တယ်ခန္ဓာနေကျမပြောတဲ့အရာမိတ်ဆွေကြားမယ်ဆိုမိတ်ဆွေကျမယုံကြည်တယ်ဖယားတကယ်ကိုကျေးဇူးတော်ချီးမွမ်းမယ်အသင်းတော်မှာမိတ်ဆွေတည်တည်ချာချာစက္ကလာတော့မယ်လို့ကျမအထူးပဲယုံကြည်ပါလို့ဆိုဒီကျမ်းစ
the lure, payabagon, malevene. Tubacobe, pala boy and nijimatua. A low locate. A dentan to Josage. Walk about one is up, you know. To Josage. Luregale, payabago, lay like. Macaune materiare lamb, bebago, pian lay like. A changing pian middle lay jacket is vale. The mind to shama. Tomorrow, the maham the shama, tomorrow, patching and doing me, ma. Payakin Koranga, a little bit of the junk of Aji the Kulongo, no ekema, yene, say jokere. No ekipidore, come up, yambido, ludamune, pola be mele, pizon lance, or mapizon jab, luri up yambido, lay jazebe. Dane Payakina, Erijega nebido, Pelmadelu, Yumjijin shire, Abraham o portra sire, Abraham a nebido tweetam yere polare, Trugo, Pelmajadala. A sabanga of Druga Pelmajabare, Tabi me, the pipine. Truha, a good bima nida jalareka, a good bia a chinny balareka, Truale, Mapiamne, deno bupite, Truy at the daddy hapiambido, le jala jarre, Payago billing my young jibene, bonk and a chinny tipilare, a good bia payan noyo de gulubi, go quere durip, yam tilavio. And he come a piaga through a bambido, they are seeing yare, Dorema, through a daisy bido, no, any ma bambido, not a mune, no zet at the gopiaking up yami. Or twice a yard. Any dure go piaga to get it better a can and you cold water. Damn it, demuse the obdies on the last row. Mapies on Mabu, can and dima, cadillo, pirema, nay times in gala, mabine, druga, payad kingo, mago guebene, a chado paya, yok to payarigo, piami, go guerres while, miss with gens are mammy and me, maba. No, drugo, eight drum payad get the yard to jikema, a change a chado nanga, mobaro, midrano, sudden nanga nigo, say lupido, drugo, don't they are so myare. Time payakia, drugo, so mari come through a payaba, bian lay like, payakin, gongji, bailushin, gongji, dema, chado payari, no go bian like, do I like, drua, dilo name a union san captain, nikit. Jamaro, begated a lower lila, get it, alia series, maswe.
อาลุเมียมีมาบาอิตรีลาตะไนงานลงกพยาบักกูไม่เล่รอเวเนบาลาพยาโรอาชระพยาโรบักกูเล่ตัวเรซวอาลุเลจ้าเกบีบีဖြစ်တယ်အဲ့တော့အဲ့ချိန်မှာအေလီယာတော့ပြောတယ်ကျွန်တော်တယောက်တည်းရှိတော့တယ်ဒါပေမဲ့ဖယားကပြောပါတယ်အေလီယာမင်းတယောက်တည်းမဟုတ်ဘူးငါဝတ်ထားတဲ့လူခွန်း 2000ဆိုတဲ့လူဦးရေကမင်းစကဘာကြီးမှာလူတွေအများကြီးရှိတာအဲ့ဒီလူတွေအများကြီးတွေမှာဖယားရွေးကောက်ပါတယ်ဆိုတော့အီတွေလာမျိုးနွယ်တစ်မျိုးနွယ်ပဲရှိတာကျွန်တော်မျိုးနွယ်တွေကဆိုရင်တော့ပြောမနေနဲ့တော့ဖယားကင်နောက်ကိုမလိုက်ဘူးကအခြားဖယားတွေနောက်ကိုလိုက်နေတာဖြစ်တယ် တမဲအဲ့ဒီဣသရေလမျိုးနွယ်ထဲမှာတော့မှာလူခွန်းထောင်ပဲရှိတော့တယ်ကျွန်တော်လူတွေအားလုံးကဖယားကိုမသိဖယားကိုမကိုးွယ်တဲ့သူတွေဖြစ်တယ်စဉ်းစားကြည့်ပါကဘာမြေကြီးကဘလောက်တောင်မှပျက်စီးနေလဲကဘာမြေကြီးကဘလောက်တောင်မှဖယားကိုပုံကန်နေလဲဖန်ဆင်းရှင်ဖယားရှိရတဲ့အဲ့ဒီဖယားကိုကြတော့ဖန်ဆင်းတယ်လို့မပြောဘဲနဲ့အခြားသူတို့လက်နဲ့လှုပ်ထားတဲ့ရုပ်ထုတွေတို့လက်နဲ့လှုပ်ထားတဲ့အရာတွေကိ
ma. Tu ko phaya ba ko ma le do. Ai chei ma sa ran kaung ngai ya ni chi pi lo. Ha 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 ha. Phaya ke no ko lo show me. Ko lo lu re ya ko lo ma ko ko lo twei ya ma la. Chano ye lat thei ma tu lo pa la bi. Sa ran a ji che wa jwa ni da. Ha me phaya ke ya tu ye lat na ko wat tha. Hallelujah. Ai lat na ka ba le so ma ja ke ma yesu a nyi ji o sin jwa la me. Yesu a te khan chin le ka ni pi lo. ဖျားတခင်အသင်းတော်ဆိုတဲ့ရာထွက်ပေါ်စီတော့မယ်အဲ့ဒီအသင်းတော်ရောက်လာတဲ့အခါလေးကြာအသင်းတော်ပေါ်ထွက်လာတဲ့အခါလေးကြာရောဟာအန်အိုးစီယာဖြစ်ဖြစ်ဟာကဘာမျိုးပုံမှာဖြစ်တယ်ဘာဖြစ်လဲဆိုလို့ရှင်တပါးအမျိုးသားတွေတပါးအမျိုးသားဆိုတာကအာဗြဟံမျိုးနဲ့ဂျူးမျိုးနဲ့တွေမဟုတ်ဘူးဣသရေလအမျိုးသားတွေမဟုတ်ဘူးတပါးအမျိုးသားတွေဘင်လင် ဖျားသခင်ဘက်ကိုပြန်လှည့်လာတယ်ဟာလေလုယာအဲ့ဒီအချိန်မှာမိတ်ဆွေနဲ့ကျမတို့လည်းပါခွင့်ရတယ်တပါးအမျိုးသားတွေဘင်လင်ဖျားသခင်ဘက်ကိုပြန်လှည့်လာပြီးတော့ဖျားသခင်ဟာထာဝရဖျားဖြစ်တယ်သူတို့ကိုဖန်ဆင်းတော်သူဖြစ်တယ်အပြစ်သေးကနေပင်လေရွေးနှုတ်နဲ့ကောင်းမြတ်သောဖခင်ဖြစ်တယ်ဆိုတဲ့အရာဝန်ခံလာကြတယ်ဒီအရာကိုစာရမြင်တဲ့အခါမှာစာရအယံအံ့ဩသွားတယ်ဝါဖျားသခင်ဟာဒီလက်နက
Phayadakin's secret weapon is the church. Phayadakin's lana atinno phit de. Atinno khit kala yauk de kha ma. Naw sia kaun ne. Lu a myo myo ha. Phaya bak ko pyan le la de. Di chang ya ko jama ro khuna rong ga phat de Ephat Orasa akhan ni 3 ye. A paw bai ma de jama ro myin twe ya ba de. Paw lu byo de a ya phit ba de. Ange 3 ma jama ro chi me so yin Ephat Orasa akhan ni 3 Angge tau ma, Jesus do tadana go apa di ajang ya humuga, ngadi attacka anenge ye thake di tan phyat khin di, byarai do apya nan ne do aya go nga apya ro mu yi. Er prathama san po lu ga tu phyat khin si ya ni nan ne de byarai do ya de so de ajang wo tu byo pya. Er ari ya ba le so yin tho saka go phat yut lin, Christ do i nan ne do aya nai nga le jet di go tin lo di ti ya ja le mi. Tho nan ne do aya go tan shin do taman do ro ne prophet do a yakhu kala nai winyin do a phin phun lit do mu di ni tu acha do kala do nai lu myo do a pya do mu mu tu byo de aya taim man ne di atin do ye ajang nan ne de tu akhu byo do me aya ye ajang go a shi ga lu de ma ti khe di ajang ya bae jama lo khuna lo nga phat twa de no a nge ko ma le bae myin twi ya de no Siwe Makonai no Critoi Jewa Pizongji, Ewingeli Tiaho, Taba, and Yodaru, a Hopio Jingalaga, a Lozo no go Crito, Api Pansin, or Mudo Piat Kenai, Shikala Palum, Watalia Shido, Ton Nedo, Yanis Sai, Sassino, Tadana, the Abedo Pitti Gulaga, Ro, Shikalama, Di Ajangyariha, Watajin Kayari, Ludu Biore, Ro, Tomorrow Dimajiji May Solution, Pian Kinga, Di Ajangyarigo, She and Ludi, Pimati Tadibu, Pajamoleso da. Crypto ye at the Kanjingani Bay at the Noga Top Olama Pedroja. D Brainga Ayango D Lenaka Ayango Nanera Pede at Raja Luri Namalina. Piro now the quarter Bajamlo Shial repay Mathew Lay Solution. Manako Mathezation. Sara Manako D a Jansi go to a Mathezation. A Kelo to a Tigame Solution to a Tanine and Nilan to a deno Piazzi with Jansi Mapped. Pia, pay Mathew Pede. What hard D Jangya? Dame. Atheno Pola Pimave, Payaga Polugo, Tuye Atheno,
အသင်းတော်ရဲ့နတ်နေရာကိုသိစေဖို့ရန်အတွက်ပြန်လေပြီးတော့ပေါ်လို့အပြည့်တဆင့်ပြန်လေပေါ်ပြတာဖြစ်တယ်အဲ့တော့အသင်းတော်ရဲ့နတ်နေမှုဒီအကြောင်းအရာသူပြောတယ်ငယ်ငါးမှာငယ်၆မှာအခြားသောကာလတို့၌လူမျိုးတို့အပြတော်မှုထိုနတ်နေသောအရာဟုမူက အဲ့ဒီနတ်နေတဲ့အရာကဘာလဲဆိုရင်တပားအမျိုးသားတို့ဒီဧဝံဂေလိတရားအဖြစ်ယူရအမျိုးသားတို့နဲ့အတူအမွေခံ၍တလုံးတဝတကူဒီဖြစ်လျက်ခရစ်တော်နဲ့ဆက်ဆိုင်သောဂတိတော်ကိုဆက်ဆံရကြသည်ဟာလေလုယာတပားအမျိုးသားတို့ဒီဧဝံဂေလိတရားအဖြစ်ယူရအမျိုးသားတို့နဲ့အတူတူအမွေခံပြီးတော့တလုံးတဝတဲ့ဖြစ်ဖို့ရတဲ့ဘုရားသခင်နဲ့တလုံးတဝတဲ့ဖြစ်ဖို့ Yura Muda in the Baha Muda in the Long Tawari Pipo. Any Payat can ha di a yago, what hare? Di nane yago, what have you? A deno kegala mama, di yago popia. Miss we a deno ha. Now Ozia gone. Luri miazo, Payat can tap ya lazy day. Neapide. A deno, Patamazo Porta la Nima. Lu don't ham beyond lady. Now the coma, Lungaram beyond lady. အရင်ခေတ်ကာလတော့မဖြစ်ဘူးနော်ကျမတို့မြင်တွေ့ခဲ့ရတယ်ပရောဖက်တွေပရောဖက်ပြုတ်ပေမဲ့လူတွေကကြောင်းနေပေမဲ့သူတို့ရဲ့နှလုံးသားတွေကအစင်ပြေတဲ့ချိန်မှာတော့ဘုရားပဲလက်ပေမဲ့အစင်မပြေဘူးဆိုရင်ဘုရားသခင်ကိုညှီးတွားကြတယ်ဒါပေမဲ့အသင်းတော်ခေတ်ရောက်တဲ့အခါမှာမတူတော့ဘူးဘုရားကိုယ်တိုင်ပြောတယ်သူတို့အထက်ကကြောက်နှလုံးသားအောင်ငါထုတ်ပြီးတော့အသားနှလုံးသားအောင်ငါပေးမယ် ပလို့ပေးတာလေယေရှုခရစ်တော်ရဲ့အသေးခံခြင်းအပြင်ယေရှုခရစ်တော်ကကျမတို့ရဲ့အပြစ်တွေအားလုံးကိုဆေးကြောပေးတဲ့အခါမှာကျမတို့ရဲ့အပြစ်ပဲဆေးကြောပေးမှာကျမတို့ရဲ့နှလုံးသားကိုပါသူဟာပြောင်းလဲပေးတာဖြစ်တယ်ကျမတို့ရဲ့နှလုံးသားကိုအကြောက်နှလုံးသားကနေပြီးတော့အသားနှလုံးသားဖြစ်လာစေတယ်အဲ့ဒီအခါမှာအသင်းတော်ကရှေ့လူတွေကအရင်ခေတ်ကလိုမျိုးလူတွေလိုမဟုတ်တော့ဘူးသူတို့ကအပေါ်အပြစ်မိုင်းဆန
ဒီနှလုံးသားတွေဟာပြောင်းလဲသွားတယ်သူတို့ရဲ့နှလုံးသားတွေကြောက်နှလုံးသားမဟုတ်တော့ဘဲနဲ့အသားနှလုံးသားတွေဖြစ်လာတယ်ဝေါဟာလေလုယာဒီအောင်မြင်တဲ့ခါမှာစာရန်ပြောတယ်အဲ့အိုးဘလို့ဖြစ်တာလဲအရင်တော့ကဒီလူတွေဒီလိုမဟုတ်ပါဘူးဒါပေမဲ့ဘာကြောင့်ပြောင်းလဲသွားလဲဆိုခရစ်တော်ရဲ့အသွေးတော်ကြောင့်ဖြစ်တယ်အာမင် ဟာလေလုယာအဲ့ဒီအသင်းတော်ခေရောက်လာတဲ့ခါမှာအဲ့ဩဇာကောင်းနေဖခင်ရဲ့အမှုတော်ကိုလူတွေကစောင့်လာကြတယ်သူတို့ကိုယ်ကခရစ်တော်ရဲ့အေဗင်ဂေလိတရားတွေကိုဟောပြောကြတယ်နှုတ်ကပတ်တော်တွေဖခင်ကနှုတ်ကပတ်တော်ကိုဟောပြောကြတယ်တမန်တော်ခေတ်ကာလမှာအရင်တော့ကဒီအလုတ်ကတော့လူတိုင်းလုံးလို့ရတဲ့အလုတ်မဟုတ်ဘူးပရောဖက်ဖြစ်ဖြစ်မဟုတ်ဘူးဆိုရစ်ဘရိုဟိတ်တနည်းဘာသာရေးမှာခေါ
ကျွန်တော်တမန်တော်တွေကပြောပြတယ်လူတွေကိုလူတိုင်းဟာစုကျေးဇူးရှိတယ်အဲ့ဒီစုကျေးဇူးနဲ့အမှုဆောင်ရမယ်စုကျေးဇူးဆိုဘယ်ကနေရောက်လာလဲတန်ရှင်တော်ဝိညာဉ်တော်အဖြစ်ရောက်လာတာဟဲ့မဲ့တန်ရှင်တော်ဝိညာဉ်တော်ကဘယ်အခါမှမရောက်လာလဲယေရှုခရစ်တော်ရဲ့အသေးခံခြင်းအပြင်ထမြောက်ခြင်းအပြင်ယေရှုခရစ်တော်မြေကြီးမှာမနေတော့မဲ့ ကောင်းငင်ကိုတက်ကြွသွားခါနီးမှာသူကပြောတယ်ငါတင်းတော့ကိုမိဘမဲ့ကဲသူစွန့်ပြစ်မှာမဟုတ်ဘူးတင်းတော့နဲ့အတူကက်ကာလာကုန်နေတာငါအတူရှိမယ်ဘာအပြင်အတူရှိမယ်တန်ရှင်တော်ဝိညာဉ်တော်အပြင်အတူရှိမယ်ဆိုပြီးဝိညာဉ်တော်ကိုအသင်းတော်အတူထားပြီးခဲ့တာဖြစ်တယ်အဲ့လူသားဟာသူ့ရဲ့စွန့်အားနဲ့သူ့အမှုဆောင်တာမဟုတ်တော့ဘူးဖျားခင်ရဲ့ဝိညာဉ်တော်ရဲ့အတူပါရှိခြင်းအပြင်အသင်းတော်ကလူတွ
Elisha, Elisha, Amyajim Shibu, Amuro Sound Edrele, Amyajim Shibu, Debeme Aozia Gone, Payad Keha, Ateno Bozere Kama, Oh, Paya Atom Bure Luri, Amyaji Polare, Sujezune Alolo de Dure, Amyaji Polare, Hallelujah, Ateno Hema Prophet Polare, Healing Seare Polare, Teachers de Polare, Apostles de Polare, Pastors de Polare,
အဲ့ဒီပြန်ကိုယ်ဆိုကြည့်ပါကမ္ဘာနိုင်ငံအသီးသီးအသီးသီးမှာဒီစုစည်းစုတွေနဲ့အမှုတော်ဆောင်နေတဲ့သူတွေများစွာပေါ်လာတယ်အဲ့ဒီဒီ အဲ့ဒီရောက်မြင်တဲ့အခါမှာယန်သူကအံ့ဩတယ်အဲ့ဒီရောက်မြင်တဲ့အခါမှာယန်သူကဖျားသခင်ရဲ့ပညာတော်ကိုသူမြင်ရတယ်ဖျားရဲ့ပညာသူအစတော့ကလူတွေကထင်တာလေကျမတို့လည်းကယ်တင်ခြင်းရကစားဒီလိုထင်တယ်ဖျားသခင်ရဲ့အာရုံနဲ့အေးဝါနော်ဘာကြောင့်မို့လို့ကိုတို့တို့ရွေးချယ်ပိုင်ခွင့်ပေးလိုက်ရတာလေနော်တို့အစတွေကကောင်းငင်တမန်တွေလိုပဲနော်ကိုတို့ခိုင်းခိုင်းတဲ့လောက်ပဲမြင်ကိုတို့ပြောတာလောက်ပဲနား
Rasa Yesu le tekan bezi am lor abu, no. Rasa mieji bo malave, luda mionuega, sowa jene, jancho jene, yoma jene, shiro mam hopu kabamia le nizia kaune piozia kaune ni apshela melo. Jumaru tenjar luya. I payan kya, luda ye jia sen chengu. Bajang kwen piura le. Alu piolo luda o paya jia sen zira maho. Luda tu adu yue chera. Jia sen chengu tu adu. ยุ้ยเฉยล่ะဖြစ်တယ်ไอ้พยาธิกินบาเจ้าหมดโหลดีอย่างกูควินปิ้วย่าล่ะเลยสรพยาธิกินอาจารย์สิรอชื่อโหลဖြစ်တယ်พยาธิกินเบสแพลนชื่อไอ้กาวซงโนอาจารย์สิชื่อไอ้แล้วก็บาเลยสรจาซินตัวเรลูดาမျိုးหน่วยกูพยาธิกินเปลี่ยนเลยปิ๊ดเกเตมั้ยไอ้เปลี่ยนเลยเกเตเนี่ยอาคามากาวเงินตําแหน่งเดียวกูหลุดปิ๊ดเกเตมามาหุบปูตึกตะบาริโดตาร เยชูคริสต์ผยากอไรดิเมจีကိုစင်းတက်လာပြီးတော့လူသားမျိုးຫນွယ်ကိုသူ့ရဲ့အသွေးကိုသွန်အသက်ကိုပေးပြီးတော့ကဲ့တယ်မယ်အဲ့လိုကဲ့တင်ခြင်းအပြင်ဘာဖြစ်မလဲဆိုတော့ဒီလူသားမျိုးຫນွယ်နဲ့သူ့နဲ့ဟာတလုံးတဝရပြန်ပြီးတော့ဖြစ်လာမယ်ဟာလေလုယာဒီလူသားမျိုးຫນွယ်နဲ့သူတွေကတလုံးတဝရဖြစ်လာတဲ့အခါမှာမာနဟာလူသားမျိုးຫນွယ်ပေါ်မှာအစိုးရလို့မရတော့ဘူး အော်ဘွေရကောင်းတဲ့ဖျားသခင်ရဲ့ကြီးမြတ်ခြင်းဖျားကေတက်ဆွမ်းနိုင်ခြင်းဘုံတကိုရှိသမျှဟာညီကြီးပေါ်မှာထင်ရှားလာမှာဖြစ်တယ်အဲ့ဒါဖျားသခင်ရဲ့အကျဉ်းစီတော့ဖြစ်စေအသင်းတော်ဟာဖျားသခင်ရဲ့ကြီးမြတ်ခြင်းညီကြီးတပြင်းလုံးကိုဖျားရဲ့ဘုံတော်နဲ့ပြည့်စေဖို့ရန်အတွက်ဖျားသခင်အကျဉ်းအစီတော့ရှိတာဖြစ်တယ်အဲ့လူတွေကထင်ထားတဲ့အကျဉ်းစီထက်ဖျားသခင်ရဲ့ ပြန်စင်ထားတဲ့အကျင့်စီကပိုကောင်းနေတယ်ကျမတို့အဲ့အကျင့်စီကိုသိဖို့လိုတယ်ညီကောင်မတို့အသင်းတော်ဆိုတာကကျမတို့လူတွေစုပြီးတော့ပဲပွဲတွေလုပ်တဲ့နေရာမဟုတ်ပါဘူးအသင်းတော်ဆိုတာဖခင်အခွင့်အာဏာဖခင်ကြီးမြတ်ခြင်းဖခင်ဘုံတကူတော်ကိုဒီမြေကြီးမှာရှိတဲ့လူတွေကိုပြသယုံတာမကဘူးအထွတ်အမြတ်အာဏာဆက်တည်ကိုပဲလေပြသဖို့ရန်အတွက်ဖခင်မြေကြီးမှာထားထားတာဖြစ်တယ် ဟာလေလုယာအာမင်ကျမတို့ဓမ္မဟောင်းခင်မှာကြည့်ကြည့်မယ်ဆိုရင်လူတွေကဖခင်ကိုကိုးကွယ်ဖို့ဆိုရင်သူတို့အတွက်သတ်မှတ်ထားတဲ့ရက်တွေရှိရတယ်သူတို့အတွက်သတ်မှတ်ထားတဲ့ပွဲတွေရှိရတယ်အဲ့ဒီခါမှပဲသူတို့ဟာဖခင်ကိုလာပြီးတော့ကိုးကွယ်ကြတယ်ကိုးကွယ်တဲ့အခါမှလည်းအချို့လူတွေတာဝန်ရကိုးကွယ်တဲ့သူတွေရှိတယ်ဒါကြောင့်မို့ယေရှုကယောဟန်ခန်းကြီး၄ထဲမှာပြောတယ်ရှမာရိမြို့သမီးကိုအ
ကိုကိုရမယ်လို့ပြောတယ်ယေရှုကပြန်ပြောတယ်ဤတောင်တို့မလားယေရုရှလင်မြို့တို့မတော်ဘဲနဲ့ကိုကိုရမယ်အချင်းကရောက်ရရှိပြီဟာလေလုယာယေရှုဘာကိုပြောချင်တာလဲအသင်းတော်ပေါ်လာတဲ့အခါမှာလူတွေဖျောက်ကိုကိုရတာယေရုရှလင်မှာမြို့မို့လို့လာပြီးကိုကိုရတယ်လို့ဒီတောင်ပေါ်မှာမို့လို့လာပြီးကိုကိုရတယ်လို့မဟုတ်တော့ အသင်းတော်ပေါ်လာတဲ့ခါမှာ24နိုင်ခုနှစ်ရဲ့ကိုရှိတဲ့နေရာမှာပင်ဖျားသခင်နဲ့ connect လုပ်လို့ရလာမယ်။ဝါဟောဟာလေလုယာ။နံဝိညာဉ်နဲ့တစ္ဆာနဲ့ဖျားကိုကိုးကွယ်ရမယ်အချိန်ရောက်ပြီ။နေ့ရက်တွေကြောင့်မဟုတ်တော့ဘူး။နေရာတွေကြောင့်မဟုတ်တော့ဘူး။နံဝိညာဉ်နဲ့တစ္ဆာနဲ့ဖျားကိုကိုယ့်ရဲ့အတွင်းနှလုံးသားတွေကနေချစ်လို့ဖျားကိုကိုယ့်ရဲ့အတွင်းနှလုံးသားတွေကနေစာငတ်လို့ဖျား
တဲ့အသင်းတော်တွေရှိတယ်။
တော်တော်များများတော့ရက်တွေမှာခုဆိုကျမတို့အသင်းတော်ဆိုရင်လည်းပဲတပတ်မှာ9ရက်ဆို9ရက်လုံးနှီးပါလားကျမတို့ဖျားကိုကိုယ်ွယ်တဲ့စီစဉ်နေရှိတယ် home စားရည်နေတူဝလုတ်တဲ့အရာအလုံးဒီအရာတွေအလုံးကဖျားခင်ထုတ်ကြီးမြတ်တဲ့အကျံအစီတော်အတွက်ဖြစ်ရလားထုတ်ကြီးမြတ်တဲ့ကျံစီတော့ဗာလေဖျားရဲ့ပညာတော်ကိုညီကြီးရောကောင်းခင်ရောအလုံးတည်ဖို့ရန်အတွက်ဖြစ်တယ်ဒီရည်ရွယ်ချက်အတွက်ကျမတို့နေ့စဉ်လုတ်တဲ့အရာတွေကတကယ်ပဲတက်ရောက်မှုရှိရလားချိတ်ဆက်မှုရှိနေရလား ကျမတို့ဆုံးဖြတ်တယ်ကျမဘုရားမှာကျမအသက်ရှင်ပြီးတော့ကျမလုံနေတဲ့အရာတွေကသာဝရကာလအတွက်ဘာအကျိုးမှမပေးဘူးဆိုရင်ကျမမလုပ်ချင်ဘူးဘုရားရဲ့သာဝရကာလအတွက်ဘုရားခင်အသင်းတော်ပေါ်မှာထားထားတဲ့ရည်ရွယ်ချက်အတွက်မပြည့်စုံစေဘူးဆိုရင်ကျမမလုပ်ချင်ဘုရားခင်အသင်းတော်ပေါ်မှာထားထားတဲ့အရည်ချက်ပါလေခုနကတော့မှပဲကျမတို့ဖတ်သွားတယ်ပေါ်လူပြောရေး ယေရှုခရစ်အားဖြင့်တပါးအမျိုးသားတွေဟာတပါးမျိုးသားဆိုပါလေလူသားတွေမျိုးသားမျိုးနွယ်အားလုံးယူရအမျိုးသားတွေတလုံးတဝတယ်အမွေခံရဖို့တလုံးတဝတယ်ဖျားသခင်ကြီးမြတ်ခြင်းကိုမြင်လာဖို့ဖျားသခင်နဲ့တလုံးတဝတယ်ဖြစ်လာဖို့ဖြစ်ရလားကျမတို့ရဲ့အသက်တာကျမတို့ရဲ့မိသားစုကျမတို့ရဲ့သွားလာလှူရှားခြင်းတွေဒီအေဝံဂေလိတရားအတွက်ဖြစ်ရလားဒီအသင်းတော်ကိုတည်ဆောက်ဖို့ရန်အတွက်ဖြစ်ရလား အေးမိတ်ဆွေစဉ်းစားပါအဲ့ခေလို့ကျမတို့ဒီခါလေးကြားလို့ရှိရင်လေကျမတို့ရဲ့ယူပါယုံနေကျမတို့ရဲ့စဉ်းစားထားတဲ့အရာအရင်သေးငယ်နေခုအတွက်လောက်ပဲဖြစ်နေဖခင်ကြီးမြတ်တဲ့ထိုအကျင့်စီကိုကြည့်မအောင်ဖခင်အကျင့်စီတော်ကလေညီကြီးတစ်ခုစာပဲတော့မဟုတ်ဘူးနော်ကောင်းခင်ထိအထွတ်မြတ်အာနာဇတ်တိထိပင်လင်ဖခင်ရဲ့ပညာနဲ့တကူကိုသိဖို့ကျမတို့ကကျမတို့ရဲ့ယူပါယုံနဲ့အရင်မသေးနေသလား ပြန်လဲစဉ်ချင်းစရာဖြစ်တယ်အဲ့ဘိုးလူကဘာပြောလဲဆိုရင်ဒီနှစ်နေရာကိုသူဟာအားနေတော့သူဖြစ်ပေမဲ့ဖခင်ကသူ့ကိုကျေးဇူးတော်ကြောင့်ဖွင့်ပြတယ်သူနားလေခွင့်ရလိုက်တယ်အသင်းတော်ရဲ့နှစ်နေရာဟဲ့လို့သူနားလေပြီးတဲ့အခါမှာအဲ့တော့အငယ်ဆက်နှစ်မှာသူပြောတယ်ထိုသခင်ကိုယုံကြည်ခြင်းအပြင်ငါတို့ဒီ ရဲရင်တော်စိတ်နဲ့တိုးဝင်၍အတနာတော်ခံရသောအခွင့်ကိုရကြပြီအတိတ်ပဲပါလေကျမတို့ဒီအဲ့ဒီဖခင်ခင်ပေးတဲ့ဂျေစုအသင်းတော်အားဖြင့်ဖခင်ခင်ပြုတော်မဲ့အမှုတော်တွေအတွက်ကျမတို့ဟာယုံကြည်ခြင်းနဲ့ရဲရင်တော်စိတ်ရှိပြီးဆုတောင်းရမယ်အတနာတော်ခံရတဲ့အခွင့်ရပြီဆို ဆူတောင်းရမယ်အသင်းတော်ဟာဖခင်ရဲ့ကြီးမားတဲ့ရည်ရွယ်ချက်ရှိတယ်အဲ့ဒီအသင်းတော်ဆိုတော့သင်နဲ့ကျမဖြစ်တယ်အဲ့ဒီအသင်းတော်ဟာစာရဏနိုင်ငံကိုတုံ့လှုပ်စေမယ်အသင်းတော်ဖြစ်တယ်ဆိုတော့သင်ရင်ဆူတောင်းရမယ်ညီကောင်မတို့ဘာအတွက်ဆူတောင်းရမှာလဲဆရာကြီးတရားတော်ပြောတယ်ခရစ်ယာန်တွေကလေခါလေကျဆူတောင်းတာဘာနဲ့တူလဲဆိုရင်အိမ်ဖို့တဲ့ ငါတီဗီကြည့်နေတယ်เนาะမုတ်ယူလာပေးလို့တောင်းတာနဲ့တူတယ်ဖခင်သခင်ကိုခိုင်းတာเนาะကိုဇိန်ခံမို့ရန်အတွက်ကိုတော့ဟွာလုတ်ပေးဟုတ်เนาะဒီရလုတ်ပေးဟုတ်လို့အဲ့လိုမျိုးတောင်းနေတောင်းခြင်းမျိုးပြောတာမဟုတ်ဘူးเนาะဒီမှာပေါ်လူပြောတဲ့အရာ
ထိုတကယ်ယုံကြည်ခြင်းအပြင်ငါတို့ရဲရင်တော့စိတ်နဲ့တိုးဝင်ရဲ့အတနာတော့ခံရတော့အခွင့်ရကြပြီဆိုတော့အဲ့လိုပုံစံနဲ့မဟုတ်ဘလို့ပုံစံနဲ့လဲဆိုတော့စစ်သားတယောက်ကသူ့ရဲ့အထက်ကဗိုလ်ချုပ်စီမှာလမ်းပြီးတော့ပြောသလိုပဲဗိုလ်ချုပ်ကျွန်တော်တို့ဒီမှာစစ်တိုက်နေတယ်ရန်သူရဲ့အင်အားများနေတယ်အဲ့ဒါကြောင့်မို့လို့ကျွန်တော်တို့ကိုထပ်ပြီးတော့ဘက်ကပ်တွေဆေးလွတ်ပေးပါနောက်ထပ
ตีทาวมาซิ ยอมเอาနိုင်ငံတော်တီထောင်ပါစေအာမင်အဲ့ဒီဆုတောင်းကြတောင်းဖခင်ရဲ့နိုင်ငံတော်မြေကြီးပေါ်မှာတီထောင်လာဖို့လူတွေများစွာခရစ်တော်ကိုတီလာဖို့နိုးထမှုတွေဖြစ်လာဖို့ပြောင်းလဲတဲ့တွေပြောင်းလဲလာဖို့ယုံကြည်သူတွေဆက်လက်ပြီးနိုးထလာဖို့ကျမတို့တောင်းရမယ်အာမင်ဒီနေ့အေးခဲနေတဲ့သူတွေပြန်ပြီးဖခင်အတွက်စိတ်အားကြီးတဲ့စစ်သားတွေစစ်သူရဲတွေဖြစ်လာဖို့ကျမတို့ဆုတောင်းရမှာ ဟဲ့ဒီဆက်ပြီးတော့ပေါ်လို့ပြောရင်အငယ်ဆက်တော့မှာထိုးကြောင့်တင်းတို့ဤအသက်ရေကိုပြည့်စုံရင်တင်းတို့အတွက်ကြောင့်ငါခံရသောစင်ရဲ့ခြင်းကိုမြင်လင်ရွေးရသောစိတ်မရှိကြပါစေနဲ့နောက်ဆုံးပေါ်လို့ပြောတဲ့အရာဖြစ်တယ်အဲ့ဒါကပါလဲဆိုပြီးတော့ရွေးရသောစိတ်မရှိဖို့ရန်အတွက်ငါတကယ်အလိုရှိတယ်ဒါလို့လဲဆိုသူအဲ့ချိန်မှာထောင်ကြတယ်ပေါ်လို့ဒီဆောက်ရေးတဲ့ချိန်မှာထောင်နေရနေပြီးတော့သူ
ဖျားမျိုးသားတွေအဝင်ကလေးဝင်ငှပြီအတင်းတော်ဟာအတင်းတော်များစွာပေါ်ပေါက်လာတယ်သူ့အဖြစ်အဲ့ဒီခါမှာစာရရဲ့နိုင်ငံကလည်းသူ့ကိုတိုက်ခိုက်တယ်ဖိုးခါတွေအများကြီးသူပေးရတယ်ထောင်ထဲမှာသူကြားတယ်အဲ့ဒီခါမှာသူစိုးရိမ်တယ်အတင်းတော်ဟာဖျားကင်ထားထားတဲ့ယူပါယုံဝေဝါးသွားမှသူစိုးရိမ်တယ်ဒုက္ခတွေကြောင့်မလို့ကြောက်ပြီးတော့ဖျားနောက်ကိုဖျားရဲ့ကြီးမြတ်တဲ့ထိုအကျင့်စီတော့ ဆကြဝဠာတစ်ခုလုံးဖျားကိုတီးပို့ရန်အတွက်ဖျားကင်ပြုတ်လို့မဲ့အကျင့်စီတော်ကိုအဲ့ဒီနောက်ကိုမလိုက်တော့ဘဲနဲ့ပြန်လှည့်သွားမှာပေါ်လို့စိုးရိမ်တယ်အဲကြောင့်ပေါ်လို့ကပြောတယ်အသင်းတော်ကြီးမားတဲ့အတွက်အသင်းတော်အပေါ်မှာဖျားထားတဲ့အကျင့်စီတော်ကြီးမားတာဖြစ်တဲ့အတွက်ကြောင့်လွယ်လွယ်နဲ့အာမယောချာနေဒီဒီမှာမိတ်ဆွေကိုလည်းဖျားကင်ပြောနေတယ်အသင်းတော်ပေါ်မှာငါထားထားတဲ့အကျင့်စီတော်အ
ဖျားခင်ကလည်းလွယ်လွယ်နဲ့လက်မလျှော့တဲ့အတွက်ကြောင့်အဲ့ဒီအချိန်ခရီးရန်တွေကလည်းလွယ်လွယ်နဲ့လက်မလျှော့တဲ့အတွက်ကြောင့်ဖြစ်လာတာဖြစ်ပါတယ်။ဒါပေမဲ့အသင်းတော်ဘုံမှာဖျားခင်ထားထားတဲ့အကျင့်စီတော့အလွန်ကြီးမားတယ်။ခရီးရန်တွေကောင်းဖြစ်တယ်၊ချင်းတဲ့အတွင်းတွေကိုချပြစ်တယ်။ယေရဲ့ဆက်ဆက်ပုံစံမျိုးစုံနဲ့တတ်တယ်။ဒါပေမဲ့ဖျားခင်အကျင့်စီကအရင်ကြီးမားတာဖြစ်တ
ตะเนตะเนปูปูပြီးတော့ခရစ်တော်ရဲ့အလင်းဟာကဘာအနှံ့မှာဆက်လက်ပြီးထွန်းလင်းနေရဖြစ်တယ်။တနေ့တနေ့ပူပူပြီးတော့ဖျားတကယ်ကိုကိုယ်ွယ်တွေပို့ပြီးများလာတယ်။ဒီရရဲ့ကျွန်မဘာကြောင့်ပြန်ပြောနေရလဲ။ခရစ်တော်ရဲ့အသင်းတော်ဟာဖျားတကယ်ဘုံပို့ပို့ပြီးထင်ရှားနေဆိုပြောပြကြတယ်။အဲ့အတွက်ကြောင့်ခက်ခဲတွေကြောင့်မို့လို့အားမလျှော်လိုက်နဲ့။ညီကောင်မမတို့အားမလျှော်လိုက်နဲ့။ ကျမတို့ပေးနေရတဲ့ဖူးခါတွေအားလုံးမှာရှိကြမှာပါကျမလည်းခုအသွင်းတော်17နှစ်ပြည့်လာတဲ့အခါပြန်လှည့်ကြည့်မယ်ဆိုရင်ပေးခဲ့ရတဲ့ဖူးခါတွေရှိတာရှိပါတယ်ကျမအဖူးခါတွေပေးခဲ့ရတဲ့အရာတွေကြောင့်အရင်ပြန်မပြောပြချင်တော့ဘာဖြစ်လို့လဲဆိုလို့ရှင်ကျမအဲ့ပေးခဲ့ရတဲ့အရာတွေအတွက်တစ်ခါမှနောင်တမရလို့ဖြစ်တယ်အဲ့ဒါကြီးရဲ့ဇာချဲ့ပြီးတော့ကျမဝမ်းမနေနေဘာကြောင့်မို့လဲဆိုတော့ ไอ้ปีเกยอะไรแต่จิมาเปลี่ยนပြီးတော့ရိတ်သိမ်းရတဲ့အရာပုံများလို့ဖြစ်တယ်။ကျမထဲမှာဘယ်လိုပဲခံစားရလဲ။အရင်တန်တယ်လို့ကျမမြင်တယ်။ကျမပေးခဲ့ရတဲ့ဖို့ခနေပါတယ်။ကျမတို့ပြန်ပြီးတော့ခရစ်တော်ရဲ့သာသနာကျေပြန့်တာ။ခုဆိုကြည့်အသင်းတော်အားဖြင့်နိုင်ငံတကာမှာလည်းသင်းတော်တွေဖြစ်ပေါ်လာတယ်။တပည့်တော်တွေများစွာပေါ်ထွက်လာတယ်။ခေါင်းဆောင်တွေအများကြီးပေါ်ထွက်လာတယ်။ကမ္ဘာနိုင်ငံ
ดีอะไรผิดป่ะมะล่ะพะย่ะอาช้าหลูอาเพียงอะต้องปิ๊บไปแล้วผิดเนาะผิดก้องผิดลานะแต่ว่าจม้าไอ้อข่อยอี้โหจม้าส่งชงตัวมาพะย่ะไอ้နိုင်ငံတော်ไปอะไรอโพคะดิฮะเพียงตันนี่กูมามาหรอกอะจังโปลูอ่ะเปียวเลยงาอะคุกคันนี่อะไรยินเซยเจนนี่จังตินุเสยอ่ะไม่ยอมเลยทีนี้ไม่สวยแค่ลูกเนี่ยแต่หาโปลูโหลเว้ยซินเยจินตกข์ดิยินไซนี่อะไรสวยจม้าเปียวๆๆสิอ่ะไม่ชอเลย พยาธิเขียนจีมาเรื่องเจนซี่ก็ฮะที่แค่เคจินี่น่ากลัวมาชินิดีเลยพยาธิเขียนบ่งหนอจีสว่าที่ช้านี่เลยพยาธิเขียนแค่เคจินี่จ้าเรามาไม่สวยกูกูยิ้มมาซ่ามาพี่เด้อันนี้เทเรามาเป็นเลยพยาธิเขียนฮะลูกบ้านยังมีอาสวะกูเปล่าเลยนี่สิดีเลยกูรู้พยาธิเจ้าเนี่ยไปยาเลยแต่ไม่พยาธิเจ้าเนี่ยไปยาเลยกาลามาเป็นเลยพยาธิเขียนเปล่าเลยจีนี่มีอาสวะลูกเรียนในโรงเรียนมาลงเนี่ยจมารู้มาตีเลย ปงสันนี่เนี่ยออนไลน์อ่ะที่ฮอตจะได้อาเพียงตัวละก็ดูมีอาสวะกับบ้านไหนกันที่ที่มาเปลี่ยนเลยเนี่ยจะมาสู้คู่มาปูบิโรตีลาเลยจะมารู้อะไรต้นอ๋อคุณลูกออนไลน์มาเชิงที่ตัวอะไรเขามาไหนกันตะก้าคอนเนคชั่นเนี่ยมีอะไรจะมารู้ยาลาเลยไอ้ตัวนี้ปูบิโรยินนี่ลาเลยโอ้จีซันไอ้ยังน้องอ่ะงารู้เลยมาเลเซียมาไปอายุใส่เด็กกันไหนกันตะก้าลูกนี่ที่ตัวเองเว้นอ่ะไม่ยากอ่ะคุณส่วนไหนกันตะก้าลูกนี่เปลี่ยนเลยลาเลยมีอะ
Pay a bono got celebrito, tin shiny. I'm a shone. Do you amuse your jump your genea? Suddenly, do I get it? Kakera is she get it? Lame and agama, party joya only, jumma thief pit. You know, a poka pigelo, lame and agama pizzy, I'm a little bula, jumalimati, matimu, joey and lejong liana, and a pia me poka. I made jump your yarrow. Teach about pia me yarry along at dane. Ame, ero. พยาธิคินหาจมารุโคถ่าได้ขอจริงอย่างจี้ดาဖြစ်တယ်အတွက်အဲ့ဒီขอจริงကိုသိပြီးတော့သိပါပေါ်လို့သိတယ်လို့ပေါ်လို့အဲ့ဒါသိတဲ့အတွက်ကြောင့်သူမှရှိသမျှအရာအားလုံးဖျားကိုဆက်ကပ်ပြီးတော့သူတတ်ရှင်ခဲ့ပေါ်လို့သိတယ်လို့သိရအဲ့ဒီအရာจมารุသိပြီးတော့ကိုယ်မှရှိအခွင့်အာဏာဘာလဲဆိုတာသိပါသိမှရှိထားတဲ့အခွင့်အာဏာသိသိလေးမဟုတ်ဘူး ယေရှုခရစ်တော်ရဲ့အသေးခံခြင်းအဖြစ်သင်ရလာတဲ့ခွင့်အာဏာသိသိလေးမဟုတ်ဒီလိုပြောတယ်ကျွန်တော်တို့အေဖတ်ဩရာစာအေဖတ်ဩရာစာအရင်နှစ်နေတဲ့ကျမ်းစာဖြစ်တယ်ကျွန်တော်ပြောပြခြင်းနဲ့အရင်နှစ်နေတဲ့အရာတွေအေဖတ်ဩရာစာတွေမှာရေးထားတယ်ကျွန်တော်တို့ဒါကြောင့်မို့အသင်းတော်ရဲ့လီဒါရှစ်အကြောင်းပါဆိုရင်ဒီအေဖတ်ဩရာစာသခန်းလုံးတို့ကျောင်းသားတွေကိုကျွန်တော်တို့ချက်ခိုင်းနေဗာကြောင့်မ
ကိုရာကျမစာပြီးယခုဘဝနံဘဝခေါ်ဝေါ်၌ခေါ်ဝေါ်သမုတ်တော်ဘွေးနာမှာအလုံးစုံအထက်ကောင်းကင်အရဲ့၌လက်ရတော်ဘက်မှာအလုံးမြင့်သောနေရာကိုခရစ်တော်အားပေးတော်မူ၏ခြေဘွားတော်အောက်တော်အလုံးစုံဘုကိုချထားသဖြင့်အသင်းတော်အဖို့အလုံးကသူ့ကိုအလုံးစုံတို့၏အချုပ်ချာဦးကောင်းဖြစ်စေတော်မူ၏အဲ့တော့အသင်းတော်ရဲ့အခွင့်အာဏာကဘာလဲဆိုခရစ်တော်ရဲ့အခွင့်အာဏာပဲဖြစ်တယ် ခရစ်တော်ဟာကျမတို့ရဲ့ဦးခေါင်းဖြစ်တယ်ကျမတို့ကခရစ်တော်ရဲ့ကိုယ်ခန္ဓာခရစ်တော်နဲ့တလုံးတဝရဲမှာအသင်းတော်လို့ခေါ်တာမိတ်ဆွေမမေးပါနဲ့နော်အသင်းတော်ဆိုတာကိုယ်ကြီးပဲတည်တန့်ရှိနေလို့မရအောင်ခေါင်းနဲ့တွဲထားအခေါင်းကဘယ်လိုလဲခရစ်တော်ဖြစ်တယ်အသင်းတော်ဆိုတာလူသားခရစ်တော်တလုံးတဝရဲဖြစ်ခြင်းအာမင်အဲ့တော့အဲ့ဒီအသင်းတော်ရဲ့အခွင့်အာဏာဘာလဲခရစ်တော်မှာရှိတဲ့အခ
ဘသူ့ကိုသင်ဟာဖရာရဲ့ဘုန်းတော်ပြတရမှာလဲဆိုတာသိပါအဲ့ဒီသူကိုဖရာခင်ကြီးမြတ်ချက်ဖရာရဲ့အခွင့်အာဏာနဲ့နေရင်ဆိုင်မှာစာရန်တဲ့အောင်မြင်မှာမဟုတ်တန်းတို့အောင်မြင်မဲ့သူဖြစ်တယ်ဒီကျမတို့ကတာဂက်မရှိရဘေးရောက်အောင်မြင်ရမယ်မသိဘေးအရာကိုကျမတို့ဟာဒီဖရာရဲ့ဘုန်းတော်ကိုတော့ပြတနေလဲဆိုတာမသိရလေထဲမှာလက်ဝဲထိုးတယ်လို့ပဲ ဘေးရောက်မှတဲ့အောင်မြင်မှာမဟုတ်။ညပြလို့ရှင့်ပြတ်မှတ်ဆိုရှိရတယ်။အဲ့ဒီပြတ်မှတ်ရှိမှပဲပြတ်မှတ်ကိုရောက်မှာ။ဒီနေ့တင်လို့ရမယ့်အလို့ကပါလဲဆိုတာ။သိပါ။ဘုရားခင်မိတ်ဆွေကိုစာရမန်နဲ့ချုံအောင်ထားတဲ့လူတွေလူစိတ်ချင်တယ်။သူဟာဒီမြေကြီးရဲ့သခင်လို့ပြောနေတယ်ဘုရားနဲ့ခရစ်တော်ကမြေကြီးရဲ့သခင်ဖြစ်တယ်ဆိုတာကိုလောကကြီးကိုသိစေချင်တယ်။
นี่พยายามเข็นไปหาเลยคุยอาณาเนี่ยพยายามยื้อเช่ายี่สัวจมารู้ตัดเชียงจมารู้เนี่ยนี่จะลูกสาวมูเลยจมารู้เนี่ยลูกดีไอ้ยาอาลงว่าดียูบายงปอมาบ่โหปิวยาจมารู้จมารู้เนี่ยลูกดีอาลงดียูบายงยี่สัวมูยันตัวไปจมารู้ผู้ส่งเพื่อเด้จมารู้เนี่ยนี่จะตัวละจีอาลงว่าดียูบายงมูคอนทริบิวต์ลงนี่ละแต่ส่งตะคุกกำจีพิเศษละ พี่สิบูสวยจังมาไม่รู้จริงที่นี่ไม่สุดที่จะตัดตาดียูบายงด้วยแต่เช่นมาเต้นออกมาพยายามท้าทายดียูเวจจะตัวพี่เลยจังมารู้จะตัดตาดีสักแค่อันนั้นสุดดาวยาพยายามเข่งกูรู้จีสุดเนี่ยกูรู้ยังเต้นออกมากูรู้ท้าทายเลยยูเวจจะตัวจีสุดเนี่ยแต่ไม่รู้ลงเกลือสักตันนี่การิสับบีปูสาวลากี่บาทเลยลูรีมีอาสอบยาวเลยเลยยังเข้าอะไร ลูรีมีอาสอบพาจังเปล่าเลยเลยสุดกูรู้ยังครึ่งตัวเต้นออกมากูรู้ท้าทายเลยเจนซีโร่ช่างพี่บ้าเลยกูรู้ยังเต้นออกฮะลูรีกูจีมีส่งตัวพยาธิแทงกูยันเลซี่เรนเนียพี่บ้าเลยทุกเต้นออกเรามาต้องมีรูปปาวิงคุณเปรูจีซูเต้นกูรู้ยังยูนิเวอร์สเชอร์ชเทมาปาวิงคุณยาอยู่นั่นมั้งก็ดีเอ็มซีเชอร์ชมาปาวิงคุณเปรูจังเลยจีซูเต้น แต่ถ้ามีรูปเดียวเช่นสิ่งใดแต่ต่อสลับไปเอริโกโรท่าทางเลยแต่โน่ในสายในยูบายอยู่แต่โน่ก็พยายามกันท่าทางเลยท่าวรากาลันในสายในยูเอเจกูน่าเลยนั่งดูดูเรื่องพิเศษบ้างโกโรยูเอเจกูน่ามาเลยเบเน่แต่โน่เช่นเดียมีเรียร์แต่โน่พอมาเซย์วินซามุมิชิเกเรียร์ด้วยน้ำตาหยาบอะไรคุณรู้ตัวมั้งบ้างแต่โน่เนี่ยดูเล็ดด้วยเลยจีมี่เดอหมู่เลยพยายามนั่งกันนอนด้วย ลูกโตดูเลยยาวเช่นสิ่งนี้ก็พิลาสีบ้างพยายามเข่งกูรู้จีสุดเนี่ยแต่ไม่รู้เปียอะไรผูกขาดเลยเนเน่รีบ้าเบ้แต่ไม่กูรู้ว่าอะไรอะไรจีมาอะไรอะไรพี่เปล่าเลยพี่รอสารนั่งเงี้ยกูรู้ว่าพี่ซีมาพี่เด็ดจะจังจีสุดเนี่ยยี่จีบออกมามันเนี่ยเอาโซนี่เนเน่ไปเร็วทุกพ่อในเนี่ยดูดิจันโอโดพี่ซีบ้าอะไรจะไปเตะตัวมั้งบ้ากูจีสุนี่จะตัดมีเรื่องอะไรจะไปเตะตัวมั้งบ้า ทุ่มยาอาณาจักรพยายามเขียนปัญญาของมีนลาบุยันตัวจันโอโดก็เบ็ดเตี้ยเลยต้องพิวรมุบามิจ้าแต่มีสักกับบาร์เลยพะแสดงในตัวเจสุดเดนนั่นลูกลามินเนียกาลาเรมาเลยกูรู้แต่มีรู้อาเปียจีมาเรอหมู่เรียกพิวออกมาพิจารณาเจสุดเดนเลยอารมณ์เลยสุดแต่หากกูรู้ยังเจนซีรู้พิบาร์เลยเป็ดดูกามาโลจันโลเลมหัวปะเป็ดดูกามาโลนายโลมหัวปะกูรู้ยังอารมณ์เนี่ยกูรู้ยังใส่อาจีเจนจังพิบาร์เลย กูรู้ยังใส่อาจีเดียวจังดีอันมู่ยาริกูพี่อังกูรู้ลงเมื่อสัตว์ที่มีรูยงจีบาร์ไอ้ดูแต่มีรูอัตโนคันยงไหมพี่บาร์ไอ้มีรูอัตโนคันมุสงพี่บาร์ไม่ใช่ชื่อเนี่ยอะไรอัตโนคันโบยันตัวสักกะบาร์พยายามกูรู้ใส่อาจีเดียวอัตโนยังอันมู่ตัวเตี้ยตัดดาวสักกะบาร์พยายามกูจะโน้ตัวโตมากูรู้โบนอตัวโตมีบาร์กูรู้ใส่อาจีเดียวอันมู่ตัวยี่จีตะกูลงกูรู้โบนอเนี่ยพี่เชื่อใจบีร์ดอพยายามกูทำเนี่ยอาณาจักรพยายามยืนยันกูตีใจโบยันตั
and Sudan Marepa. Amen. Amen. Hallelujah. Amen. Piat, can you change your county, baby?